ရဲ့ဆန္ဒကိုထုတ်ပေါ်နေကြတာဖြစ်ပါတယ်။မိတ်ဆွေတွေတကွကျွန်တော်တို့ရဲ့ခေါင်းဆောင်တွေကိုပြန်လွတ်ဖို့ထုတ်ပေါ်နေကြတာဖြစ်ပါတယ်။ကျွန်တော်တို့တိုင်းပြည်ရဲ့ဒီမိုကရေစီလမ်းကြောင်းနောက်ပြန်လှည့်မသွားအောင်ကျွန်တော်တို့ငြိမ်းချမ်းစွာတောင်းဆိုနေကြတာဖြစ်ပါတယ်။ဒါပေမဲ့ဒီနေ့ဒီအချိန်မှာတော့ကျွန်တော်တို့ပြည်သူတွေကိုအနောက်ဆက်ပေးမဲ့အန္တရာယ်ပြုမဲ့အချက်အမှောက်လုပ်ရတဲ့တဖြည်းဖြည်းသွေးတုံးဝင်ရောက်လာတာကိုကျွန်တော်တို့ပြည်သူတွေအားလုံးသတိထားကြပါအခုချိန်မှာကျွန်တော်တို့ပြည်သူတွေအားလုံးဟာစူးစူးစီးစီးနဲ့စူပေါင်းအင်အားနဲ့ကိုယ်ပြည်သူကိုကိုယ်ကိုယ်တိုင်ကာကွယ်ရမယ့်အချိန်ကာလရောက်နေပါတယ်ကျွန်တော်တို့ပြည်သူတွေငြိမ်းချမ်းစွာဆန္ဒထုတ်ပေါ်နေကြတာဖြစ်ပါတယ်အကြမ်းဖက်လုပ်ရတဲ့ကိုကျွန်တော်တို့ပြည်သူတွေလုံးဝမတုတ်ပါဘူးလုပ်ရင်လည်းအဲ့ဒါကျွန်တော်တို့ပြည်သူတွေမဟုတ်ပါဘူးကျွန်တော်တို့ပြည်သူချင်းချင်းကိုယ်ပြည်သူချင်းချင်းစောင့်ရှောက်ကြမယ်အချိန်ကာလဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်ဒီနေ့တိုင်နာလေးတစ်ခုကိုအစ်စ်တိုင်ခြင်းတယ်ဗျာအဲ့ဒါလေးကိုလိုက်ပြီးတော့អော်ပေးကြပါအဲ့ဆိုတော့ကျွန်တော်អော်ပေးမယ်ចမ်းဖတ်တာငါတို့မလို့အចမ်းဖတ်တာငါတို့မလို့အចမ်းဖတ်တာငါတို့မလို့လုံးရင်ငါတို့မဟုတ်ပြန်အောင်မယ်အကြမ်းဖက်တာလောက်ရင်အကြမ်းဖက်တာလောက်ရင်အကြမ်းဖက်တာငါတော့မလို့လောက်ရင်ငါတော့မဟုတ်အကြမ်းဖက်တာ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 လောက်ရင်ငါတော့မဟုတ်တော့ဒီလိုရည်ရဲလားဟဲ့ညာ ဤသူတွေကိုတတ်မှာမဟုတ်ဘူး။ ဟောကြားပေးတဲ့စစ်ပညာဤသူ